ါခင်ဗျာကျွန်တော်နေစနိုင်ပါ TVB ရုပ်မြင်သံကြားရဲ့နေ့လယ်12နာရီအချိန်ရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်မြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြမှာဖြစ်ပါတယ်ခင်ဗျာအင်းစိန်ထောင်နဲ့မြေကြီးထဲမှာမြုပ်နှံထားတဲ့စိတ်ကြွဆေးပြား4000ကျော်နဲ့ ice 143 gram ကျော်တွေ့ရှိတယ်လို့အချင်းဦးစီးဌာနကနေသိရပါတယ်ဧပြီလ29ရက်ည9:45မိနစ်မှာအဲ့ဒီထောင်6တိုက်ဝင်းမှာနေတဲ့အချင်းသားတို့ရဲ့ထွက်ဆိုချက်အရမိန်လာပိုက်လုံးအောင်မှာဖူဂျီဆက်ပြား3ခုနဲ့ဖွက်ထားတယ်လို့ထွက်ဆိုခွင့်မှုတွေရတွေ့ရှိခဲ့ရတာပါအဲ့ဒီမွေးဆေးတွေနဲ့ပတ်သက်တဲ့သူတွေကိုရဲတပ်ဖွဲ့ထံအပ်လိုက်ပြီးကွင်းဆက်တွေကိုမြန်မာနိုင်ငံရဲတပ်ဖွဲ့ကဆက်လက်ဖောက်ထုတ်မယ်လို့နေပြည်တော်အချင်းဦးစီးဌာနပြောရေးဆိုခွင့်ရှိသူဦးရဲရဲနိုင်ကပြောဆိုပါတယ်ခင်ဗျာကိုရိုနာဗိုင်းရပ်စ် COVID-19 ကာယောဂါကာလလက်ရှိအခြေမြန်မာနိုင်ငံမှာနွေစဘာပေါ်ချိန်ဖြစ်ပေမဲ့နိုင်ငံတကာဈေးကွက်အတွက်လုပ်ငန်းပုံမှန်မလဲပတ်နိုင်သေးတဲ့အနေအထားမျိုးမှာရှိနေပါတယ်အလားတူမပဲဈေးတွေလည်းကျနေပါတယ်ဒီအခြေအနေတွေကိုသိနိုင်ဖို့ဘင်းနောင်ကုန်စည်တိုင်းမှာသတင်းယူနေတဲ့ကိုပြစ်ဖြိုးကျော်ကိုဆက်သွယ်မေးမြန်းကြည့်မှာဖြစ်ပါတယ်ကိုပြစ်ဖြိုးကျော်ခင်ဗျာမင်္ဂလာပါဟုတ်ကဲ့ပါဟုတ်ကဲ့ဗျာအဲ့တော့ဒီစံစည်းခွင့်မှာဒိုင်တွေကပြန်ဖွင့်နေပြီဆိုတော့အယောင်ွယ်ရောရှိနေသလားအယောင်ွယ်အခြေအနေကဘယ်လိုရှိလဲဆိုတာမျိုးဟုတ်ကဲ့ပါရန်ကုန်စည်းခွင့်မှာဆိုရင်ဒါစံတိုင်တွေပေါ့နော်ကျွန်တော်တို့ဒီ28နှစ်ကစပြီးတော့ဆန်တိုင်တွေပြန်လဲဖွင့်နေပါပြီဒီမှာအားလုံးသိတဲ့အတိုင်းပဲဒါရန်ကုန်မြို့ဘရင်တောင်ကုန်စည်ဆိုင်မှာဆိုရင်လဲဒါဆန်စည်းကွက်တွေပြန်လဲစတင်နေတာဖြစ်ပြီးတော့အခုလက်ရှိအချိန်ထိဆိုရင်ဒါကျွန်တော်တို့ဆန်တွေရောပဲတွေရောဒါအိတ်ဆုတ်သွားတဲ့နေရာတွေလဲသွားသလိုမျိုးချို့အပြည်တွင်းမှာလဲဒါစားနပ်ရိက္ခာဖူလုံရေးအတွက်လဲဒီပြည်တွင်းကစားတဲ့ဆန်တွေကိုလဲဒါတည်ယူပို့ဆောင်တဲ့အဲဒီပေါ့နော် logistics လမ်းကြောင်းတွေကလဲဒါပြန်ပွင့်နေပြီဆိုတဲ့အနေထားပါအဲထုတ်တူပါပဲကျွန်တော်တို့မြန်မာနိုင်ငံမှာဆိုရင်ဒါနွေစဘာပေါ်ချိန်ရောက်နေတဲ့အခါမှာကျွန်တော်ဆန်တစ်တွေထွက်လာတယ်လို့မို့ဒီဆန်တိုင်းဒီမှာလဲလက်ကျန်ဆန်ဒီကိုလဲရောင်းချနေရတယ်လဲတွေ့ရပါတယ်အဓိကအားဖြင့်တော့ကျွန်တော်တို့နွေစဘာပေါ်ချိန်ဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာရှိနေတဲ့ကျွန်တော်တို့နွေစဘာတွေရ90စဘာတွေလဲဒါထွက်လာတာတွေ့ရပါတယ်တဲ့ဒီအချိန်ဒီမှာဒီဘရင်တော်တိုင်းမှာဆိုရင်တော့ကျွန်တော်တို့ဒါအယောင်းဝယ်အနေနဲ့ပေါ့နော်အဲဒီအယောင်းပိုင်းများပြီးတော့အဝယ်ပိုင်းနည်းနေတဲ့အတွက်ကျွန်တော်တို့ဈေးတွေကတော့ဒါအကျပိုင်းကိုနည်းနည်းလေးရောက်နေတယ်လို့ဒါကုန်တယ်တရားလည်းပြောတာရှိပါတယ်လက်တလုံးမှာတော့ဒါကျွန်တော်စံတိုင်းမှာဆိုရင်လည်းဒါကိုဗစ်ရောဂါကာကွယ်ရေးအတွက်ကျွန်တော်တို့ဒါတူးနဲ့တူးချာကျွန်တော်တို့6ပေခွာဖို့ခေစားကြီးကျွန်တော်တို့ဒီမှာမနေ့ပိုင်းမှာပဲအယောင်းဝယ်ကိုအချိန်နဲ့ကတ်သက်ပြီးတော့လောက်ဆောင်လာတယ်လည်းရှိပါတယ်အဲဒါဆန်တဲ့အတူပေါ့နော်တခြားကုန်ပစ္စည်းတွေကလည်းပုံမှန်အနေနဲ့ကတော့ကျွန်တော်ရောင်းချနေကြတယ်လည်းတွေ့ရပါတယ်ဗျာဟုတ်ကဲ့ဟုတ်ကဲ့ဆိုတော့ဒီနိုင်ငံသားကိုစံတင်ဖို့မဲ့အချိန်နဲ့ကြတော့လည်းဘယ်လိုရှိလဲအဲ့တော့ဒီကာလမှာပြည်တွင်းဆန်ဖူလုံကြီးကလည်းရှိနေတယ်။နောက်ဒီလိုမျိုးအတင်ပို့လုပ်မယ်ဆိုရင်ဘယ်လိုသတ်မှတ်ချက်တွေနဲ့တင်ပို့ရမယ်လို့ကြားလဲဗျ။ဟုတ်ကဲ့ပါ။ဒီဆန်တင်ပို့မှုနဲ့ပတ်သက်ပြီးတော့ကျွန်တော်တို့နိုင်ငံသားကိုဆန်တင်ပို့မယ်ဆိုရင်ကျွန်တော်တို့ရဲ့ဒီပေါ့နော်တင်ပို့ခွင့် license ကိုကျွန်တော်တို့အခုဒီဧပြီလတဲမှာပဲကျွန်တော်တို့ yes sign ထားတယ်ဆိုပြီးတော့ဒါစီပါကုသဝင်ကြီးဌာနကထုတ်ပြန်ထားပါတယ်။အဓိကအားဖြင့်တော့ကျွန်တော်တို့ဒီပြည်တွင်းမှာရှိနေတဲ့ဆန်တွေပေါ့နော်စားနပ်ရိက္ခာဖူလုံစည်းအတွက်ရည်ရွယ်ပြီးတော့ကျွန်တော်တို့အရန်ဆန်ထားရှိဖို့လေအစိုးရဒါအစီအစဉ်နေတာကိုလည်းတွေ့ရပါတယ်ကျွန်တော်တို့နိုင်ငံသားကိုဆန်တင်ဖို့မယ်ဆိုရင် export ဆန်ရဲ့10ရာခိုင်နှုန်းပေါ့နော်အဲ့ဒါကိုတော့ကျွန်တော်တို့ပြည်တွင်းမှာဒါကျွန်တော်တို့ဟိုအရန်ဆန်အပြည့်နဲ့စားနပ်ရိက္ခာဖူလုံစည်းအတွက်ကျွန်တော်တို့တင်စီပြီးတော့အစိုးရဝယ်ယူมาလည်းဖြစ်ပါတယ်အခုချိန်မှာတော့ဒါဆန်တင်ဖို့လူတွေနေနဲ့ဒါပေါ့နော်ဟိုဆန်အစ်တွေလက်ပေါ်ချင်းရောက်နေပြီးကျွန်တော်တို့ပြည်တွင်းမှာရှိတဲ့ဆန်တွေကိုလည်းဒါအခုနိုင်ငံသားကနေပြီးတော့ဝယ်လိုအောင်ကောင်းနေတဲ့အချိန်မှာအာဆန်စည်းတွေတက်နေတဲ့အချိန်မှာအာဒါတင်ဖို့ခြင်းရတယ်။သို့တော်လည်းပဲကျွန်တော်တို့ပြည်တွင်းကရှိနေတဲ့ကုန်တယ်တွေတောင်သူတွေဒီကျွန်တော်တို့ရဲ့ဒီပေါ့နော်ဘယ်လိုခေါ်မလဲအာဆန်ဆက်ပိုင်ရှင်တွေတော့ဆန်ဆက်အလုပ်သမားတွေဒါတွေကအနေထားကသူတို့ရဲ့အနေထားကကျွန်တော်တို့ဒီကိုဗစ်ရောဂါကြောင့်မလို့ဒါဆန်ဆက်တွေဆိုရင်လည်းအချိန်ပြည့်ဝမလဲနိုင်တာတွေရှိတယ်လို့ကိုကျွန်တော်တို့လုံသားအင်အားကိုလည်းအပြည့်ဝအသုံးချဖို့ဆိုတဲ့အခက်အခဲတွေရလဲဒါကျွန်တော်တို့အခုရှိနေတယ်ဆိုပြီးတော့ဒါကုန်တယ်တွေကနေပြောကြားထားတာတွေ့ရပါတယ်။လက်တလုံးမှာတော့ဒါစားနေရက်ခတ်ဖူလုံစီဖို့အတွက်ကျွန်တော်တို့အရန်ဆန်အနေနဲ့ကျွန်တော်တို့စတင်ပြီးတော့နိုင်ငံတော်ဝယ်နေပါပြီ။နိုင်ငံသားကိုတင်ဖို့မယ်ဆိုရင်ဆန်တန်ချိန်တရာတင်ဖို့မယ်ဆိုရင်ဆယ်တန်ကိုဒါအရန်ဆန်ဖြစ်နေအစိုးရကဝယ်ယူသွားမှာဆိုပြီးတော့ဒါကြေညာထားပါတယ်။အခုချိန်မှာလည်းစတင်ပြီးဝယ်ယူနေပါပြီ။ဟုတ်ကဲ့။ဒါတော့ကျွန်တော်တို့ဆန်ပေါ့လေ။အဲ့တော့နောက်တစ်ခုကဒီမက်ပဲဈေးကြီးတွေကလည်းကျနေတယ်လို့တောင်သူတွေကပြောတာကြား။အဲ့တော့
ဒီမပဲတွေကိုလို့နိုင်ငံခြားတင်ပို့မှုอ่ะရောဘယ်လိုအခြေအနေရှိလဲဗျဟုတ်ကဲ့ကျွန်တော်တို့ပေါ့နော်အိန္ဒိယနိုင်ငံကနေပြီးတော့ကျွန်တော်တို့ဒီမြန်မာနိုင်ငံအတွက်ကိုဒါအာပဲပေါ့နော်ပဲပြုံးစုံတဲမှာအဓိကတော့မပဲလဲပါတာပေါ့နော်ပဲတန်ချိန်ကျွန်တော်တို့ဟိုပါပေါ့နော်အာနှစ်သိန်းကိုကျွန်တော်တို့ဒီမြန်မာနိုင်ငံအတွက်ကိုဒါပေးထားပါတယ်ဒီနှစ်သိန်းကလည်းအခုဒီအပလဂုံအထိပဲကျွန်တော်တို့ဒါတတန်းရှိတယ်ဆိုပြီးတော့အိန္ဒိယဘက်ကကြေညာထားပါတယ်ဒါကြောင့်မလို့ကျွန်တော်တို့ဒီပဲတွေကိုတော့ဒီမှာလက်ကျန်ဒီတွင်းမှာရှိနေတဲ့လက်ကျန်ပဲတွေကိုအရပို့နေတဲ့အနေအထားတော့ရှိပါတယ်ဒီနေရာမှာကျွန်တော်တို့တဲစီကကျွန်တော်တို့ဟိုထင်တဲ့လောက်ပေါ့နော်ဆွဲအားမကောင်းတဲ့အခက်ခဲတွေလည်းရှိတယ်လို့တချို့လည်းပြောကြပါတယ်အဓိကအဖြစ်တော့ကျွန်တော်တေယူပို့ဆောင်ရေးအခက်ခဲတွေရှိတယ်ဒီမှာဒိုင်းနေမှာကျွန်တော်တို့ရဲ့ဒိုင်းနေမှာကျွန်တော်တို့ရဲ့ဒီဒီအလုသမားတွေစက်ရုံတွေမှာအလုသမားတွေဒီအလုသမားတွေအတွက်ကိုကျွန်တော်တို့အသုံးပြုရတဲ့အခက်ခဲရှိနေတဲ့အတွက်တချို့ဈေးကရတဲ့လောက်မရတဲ့ဈေးတွေလည်းဖြစ်နေပါတယ်ဒါပေမဲ့လို့ကတော့အခုလက်တလုံးမှာတော့မပဲပေါ့နော်တဒံဝမှုဒါ6,000ဆိုတဲ့အမြင့်ဈေးတိုင်းမှာတော့ရှိနေပါသေးတယ်။ဒါပေမဲ့ဒီထက်တော့ကျွန်တော်တို့ဈေးတက်ဖို့ဆိုတာကအဲဒီလက်ကျန်ပေါ့နော်။ကျွန်တော်တို့အိန္ဒိယဘက်ကနေပြီးတော့တင်ပို့ခွင့်လက်ကျန်ပါမစ်ကလည်းငဲသွားတဲ့အတွက်ကျွန်တော်တို့ဈေးတွေကထင်တယ်လို့မကောင်းတဲ့အနေအထားကိုလည်းတွေ့ရပါတယ်။ဒါပေမဲ့ပဲဆိုင်ချိန်ဖြစ်နေတဲ့အတွက်တော့နောက်နှစ်ရာသီအတွက်ပေါ့နော်။ကျွန်တော်တို့နောက်ထပ်တန်ချိန်နှစ်သိန်းကိုအိန္ဒိယခွင့်ပြုအောင်မယ်ဆိုပြီးတော့ကြေညာထားတာကြောင့်မလို့လက်ရှိပဲဆိုင်ရာသီမှာတော့ကျွန်တော်တို့တောင်သူတွေနဲ့စစ်ချလက်ချပဲဆိုင်နိုင်တဲ့အနေအထားရှိတယ်ဆိုပြီးတော့ဒါမြန်မာနိုင်ငံပြည်နယ်အတင်းကနေပြီးတော့ပြောကြားထားတာကိုတွေ့ရပါတယ်ဗျာ။ဒါကတော့ COVID-19 ကာလမှာမြန်မာနိုင်ငံကဆန်တဲ့ပဲစစ်ကွက်အခြေအနေကိုသိနိုင်ဖို့ GBP သတင်းတောက်ပြည့်ဖြိုးကျော်ဆက်သွယ်မေးမြန်းခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးသတင်းတွေကိုတင်ဆက်ပေးဦးမှာဖြစ်ပါတယ်ခင်ဗျာ။ရန်ကုန်မြို့မှာရှိတဲ့ Quarantine Center တွေမှာတာဝန်ထမ်းဆောင်မှုစေတနာဝန်ထမ်းတွေခေါ်ယူနေပါတယ်။သတင်းအပြည့်အစုံကိုတော့သူဇာလင်းကပေးပို့ထားပါတယ်ခင်ဗျာ။ COVID-19 ကာကွယ်ထိန်းချုပ်ကူတာရေးအတွက်မျိုးသားဆင့်စေနာဝန်ထမ်းဦးဆောင်ဖွဲ့ရဲ့လမ်းညွှန်ချက်နဲ့ရန်ကုန်မြို့က Quarantine Center တွေမှာတာဝန်ထမ်းဆောင်မှုအတွက်စေနာဝန်ထမ်းတွေခုံနေပါတယ်။လက်ရှိရန်ကုန်တိုင်းအတွင်းမှာတော့ Quarantine Center တွေညော့နေသွားပြီမဲ့လေ AB လကုံပိုင်းမှာပြည်ပကပြန်လည်ဝင်ရောက်လာမဲ့သူတွေကို Quarantine ထားနိုင်မှုအတွက်ကြိုတင်ပြင်ဆင်နေတာကြောင့်စေနာဝန်ထမ်းတွေကိုခုံနေတာဖြစ်တယ်လို့တိုင်းဒေသကြီးလွှတ်တော်ကူစလဲတဦးကပြောပါတယ်။ဒီတော့ဆိုတော့ကျွန်တော်နိုင်ငံကနေပြန်လာရရှိနေပါတော့။နေဆက်ကနေပြန်ဝင်လာရှိနေ။အဲ့ဒါကြောင့်ကွန်ရီစတာရီရတယ်ပြန်ပြီးတော့တူလာမှထင်တာပဲဒီတက်ချက်ရေးလုပ်ငန်းတွေကိုစဉ်းစားတဲ့အခါမှာဒီစေတနာဝန်ထမ်းတွေကိုဘယ်လို manage လုပ်မလဲပေါ့ဗောလန်တီယာတွေဘယ်လို manage လုပ်မလဲဆိုတော့ဗောလန်တီယာ management ကတော့ဟိုထည့်ပြီးတော့စဉ်းစားပြန်တာပေါ့နော်အခုပါပြောတာနိုင်ငံတော်တိုင်ပုဂ္ဂိုလ်ဥဆောင်ပြီးတော့ဒီကိစ္စကိုကန့်တယ်လာပြီးတော့ဒါကောင်းတဲ့ခြေနံလို့ထင်တယ်ဒီဘက်ကကူတဲ့ကူရတယ်ဒီဗောလန်တီယာတွေကူတဲ့အခါမှာဒီစစ်ချက်ကိုတော့ပြီးတော့ဒီဗောလန်တီယာကူတဲ့အခါမှာအားဆရာအားတက်ကြောင်းရှိလို့ဒါရီရောလုပ်ပေးရနေမှာဒါအားလိုက်တဲ့ရှိနေတော့မကောင်းဘူး။အရှင်ကတော့စေနာဝန်ထမ်းတာဝန်ထမ်းဆောင်တဲ့သူအယောက်300လောက်ရှိခဲ့တယ်လို့ဆိုပါတယ်။ဒါအပြင်ယောဂကူးဆက်ခံရသူဒါမှမဟုတ်တန်တရားလူနာတွေကိုတွားရောက်ခေါ်ယူတဲ့စေနာဝန်ထမ်းလူမှုကယ်ဆယ်ရေးအဖွဲ့တွေမှာလည်းလူနာအခြေအနေပေါ်မူတည်ပြီးကွာရန်တင်းပြန်ဝင်ရတဲ့အခြေအနေတွေရှိတာကြောင့်အဲ့ဒီသူတွေနေရာမှာအစားထိုးနိုင်မှုအတွက်စေနာဝန်ထမ်းရှင်ပေါင်းနဲ့တည်ဆောင်ပေးတဲ့လူတွေလည်းလိုအပ်တယ်လို့လည်းပြောပါတယ်။ဒါဆိုမိသူတွေကပြန်လာလို့ရှိရင်ကျွန်တော်တို့တန်လျာလူနေ forces ဆိုရင်ကျွန်တော်တို့က quarantine center မှာကျွန်တော်တို့အစားနောက်ရောက်လာမဲ့လူ volunteer ကိုကျွန်တော်တို့ကလွှဲခဲ့ရတာပေါ့နော်။အဲအဲ့လိုမျိုးရှိတဲ့အခါကျတော့ quarantine ဝင်မဲ့လူနာများလာလေကျွန်တော်တို့ volunteer တွေသူများများလိုအပ်လာတဲ့ quarantine center တွေကစေနာဝန်ထမ်းတွေတာဝန်ပြီးဆုံးချိန်မှာအစိုးရဘက်ကသူတို့ရဲ့လိုအပ်ချက်တွေလုပ်ဆောင်ပေးသလိုအဆောင်တွေစီစဉ်ပေးတာတွေလည်းရှိပါတယ်။ဒါအပြင်စေနာဝန်ထမ်းတွေအတွက်ကျန်းမာရေးထောက်ခံချက်တွေပါလုပ်ဆောင်ပေးတယ်လို့လည်းဆိုပါတယ်။ဒါပေမဲ့တာဝန်ထမ်းဆောင်ပြီးတဲ့စေနာဝန်ထမ်းတွေအိမ်ပြန်ကြည့်မှာတော့သူတို့နေထိုင်ရာသက်ဆိုင်ရာရက်ွက်တွေကလက်မခံတော့တဲ့အခြေအနေတွေရှိတာကြောင့်အခက်အခဲတွေရှိနေတယ်လို့လည်းပြောပါတယ်။ပြောချင်းကိုအိမ်ပြန်သွားလို့ရှိရင်ဒီဘက်ကနေပြီးတော့ဗောနော်ရက်ွက်ကနေပြီးတော့လက်မခံမှုကိစ္စပြည်ထားရအခက်အခဲရှိနောက်ပြီးတော့ဟိုကိုမိဘလက်ခံနေခုံမိသားစုကလက်ခံနေရက်ွက်ကနေပြီးလက်မခံတာမျိုးတွေဟိုကော်လနီယာလုပ်နေတဲ့အခြေအနေကအခုဒီကာလမှာဗောနော်အခုကာလဟိုလော့ဒေါင်းချိန်နေရာမှာသူတို့ရှိရင်ကျွန်တော်တို့ဒီကမ်းမြန်မာနဲ့အတီးဝတ်ဒီရင်းဆိုတဲ့ပုံစံမျိုးတွေဒီတော့မြန်မာနဲ့ပြန်လာလို့ရှိရင်ငါတို့ဘာသာပြောခံရမယ်ဆိုတဲ့ပုံစံတွေကတော့ဒီရက်ကွက်ကလာပြီးတော့ပြောတာမျိုးရှိရပါတော့။တနိုင်ငံလုံးရဲ့ပြည်နယ်နဲ့တိုင်းဒေသကြီးအတွင်းမှာတော့ quarantine center ပေါင်း 9,000 ကျော်ရှိပြီးအဲ့ဒီ center တွေမှာ21ရက် quarantine နေထိုင်နေသူကတော့အယောက် 4,000 ကျော်ရှိတယ်လို့စည်ရင်းတွေမှာဖော်ပြထားပါတယ်။ကျမသူစာလင်းပါထိုင်းနိုင်ငံမှာရောက်ရှိနေတဲ့ရွှေပြောင်းမြန်မာလုပ်သားတွေဟာမြန်မာနိုင်ငံအတွင်းပြန်လာနိုင်မှုအတွေ့လူရေ6,000ကျော်စည်ရင်းတင်သွင်းထားပါတယ်။ဧရဒကုန်ပိုက်မှာထိုင်းမြန်မာနယ်စပ်မဲဆောက်မြဝတီကနေတစ်စစ်မြန်မာထိုင်းချစ်ကြည်ဧရဒအမှတ်
နှစ်မှာမြန်မာနိုင်ငံတွင်ပြန်လာမဲ့သူတွေကိုတရက်2500လက်ခံသွားမှာဖြစ်ပါတယ်။ဒါကြောင့်ဧပြီလ28ရက်နေ့ကထိုင်းနိုင်ငံအခြေဆိုင်မြန်မာတန်ရုံမှာစည်းရင်းသွင်းခဲ့ကြတာဖြစ်ပါတယ်။ပြီးကြတဲ့မလအတွင်းမှာထိုင်းမြန်မာချစ်ကြည်ရာအမှတ်1ကနေထိုင်းနိုင်ငံကနေပြန်လည်ဝင်ရောက်လာသူ3600ထံခန့်ရှိခဲ့ပါတယ်။အခုဒုတိယအကြိမ်ဖြစ်မေလ1ရက်နေ့ကနေမေလ15ရက်နေ့ထိလက်ခံသွားမှာဖြစ်ပါတယ်။ထိုင်းနိုင်ငံမှာမြန်မာအလုသမား34ဦးကိုဗစ် -19 ကူးစက်ခံရတဲ့အတွက်မြောက်ပြည်မြို့မှာစောင့်ကြည့်ဂေဟာ၈ခုထပ်မံတိုးထားပါတယ်။ပြည်ပကနေဝင်ရောက်လာမဲ့သူအလုံးကို21ရက်စောင့်ကြည့်စစ်ဆေးမှုတွေပြုလုပ်သွားမှာဖြစ်တယ်လို့သိရပါတယ်ခင်ဗျာ။တရုတ်နိုင်ငံကနေမန္တလေးတိုင်းနယ်ကိုပြန်လည်ဝင်ရောက်မဲ့သူတွေကိုသက်ဆိုင်ရာမြို့နယ် quarantine center တွေမှာထားရှိသွားမှာဖြစ်တယ်လို့တိုင်းဒေသကြီးပြည်သူ့ကျန်းမာရေးဦးစီးဌာနတာဝန်ရှိသူတွေကပြောဆိုပါတယ်။တရင်အပြည့်အစုံကိုနိုင်လင်းဦးကပေးပို့ထားပါတယ်ခင်ဗျာ။တရုတ်နိုင်ငံမှာအလုပ်လုပ်နေတဲ့မြန်မာနိုင်ငံဒေတာအသီးသီးကလုံသမားတွေဧပြီလနောက်ဆုံးပတ်ထဲမှာပြန်လည်ဝင်ရောက်တာတွေရှိနေပြီးရှမ်းပြည်နယ်အစိုးရအဖွဲ့နဲ့မန္တလေးတိုင်းဒေသကြီးအစိုးရအဖွဲ့တို့ကနေ COVID-19 ရောဂါထိန်းချုပ်ရေးအတွက်စနစ်တကျစီစစ်တာတွေလှုပ်ဆောင်နေပါတယ်။လုံသမားတွေဟာတရုတ်နယ်စပ်မျိုးတွေဖြစ်တဲ့မူဆယ်ချင်းရွှေဟော်နဲ့တရုတ်နိုင်ငံရွှေလီကျဲကောင်တို့မှာရှိတဲ့ကြံငင်းတွေဖေးရခင်းတွေမှာတားရောက်လုကင်နေကြသူတွေဖြစ်ပါတယ်။မန္တလေးမြို့ကလူတွေကိုတန်ခါဆေးရုံကြီးမှာ quarantine ထားရှိပြီးတခြားမြို့နယ်တွေကလူတွေကိုတော့သက်ဆိုင်ရာ quarantine center တွေမှာထားရှိမှာဖြစ်ပါတယ်။တရုတ်ကကိုဝင်လာတဲ့လူမှန်နေရတော့ quarantine ထားရမှာထားတဲ့အခါမှာကျတော့ဘဲမှာထားတယ်ဘယ်နှယောက်ဝင်နေကိစ္စတွေကတော့အမတို့ကမသိဘူးတို့လက်ရှိလုပ်နေတာကတန်ခါဆေးရုံတန်ခါဆေးရုံမှာပြည်တော်ပြန်ဆိုတာခုနတရုတ်တို့ဝင်လာလို့ရှိရင်ထားပါလေငါပြောတဲ့တန်ခါဆေးရုံဆိုတာမန္တလေးခရိုင်ရဲ့ထောင်ငါးမြို့နယ်ပဲလေအမရပူရာဆိုရင်အမရပူရာအဲ့ဒီပြန်လာတဲ့လူကအမရပူရာမြို့နယ်မှာနေတယ်ဆိုရင်အမရပူရာမြို့နယ်မှာသွားအသိဉီးဆိုရင်ပသိဉီးကသူပြင်ထားတဲ့နေရာမှာသွားရမဲသိဆိုရမဲသိကိုသွားခွဲထုတ်သွားမှာအလုသမားအများစုဟာမန္တလေးစကိုင်းမကွေပဲခူးစတဲ့တိုင်းဒေသကြီးတွေမှာနေထိုင်သူတွေဖြစ်ကြပြီးမန္တလေးတိုင်းဒေသကြီးအတွင်းမှာကြောက်ဆယ်မြင့်ငယ်ရမဲသိစတဲ့ဒေသတွေမှာနေထိုင်သူတွေများပါတယ်ပြန်လာတဲ့လူသမားတွေဟာအလုပ်ပြီးချိန်ဖြစ်လို့ပြန်လာကြတာဖြစ်ပြီးရမဲသိအထိအရောက်ကို7,000လောက်ကုန်ကြတယ်လို့ဆိုပါတယ်တို့ကအလုပ်ပြီးလို့ပြန်လာတာဟုတ်ပါမန္တလေးကရောဂါရှင်တွေရတော့ဟိုကတော့ကောင်းပါတယ်ဘာမှဟိုပါပြည့်ကြပါစီကျွန်တော်တို့တော့ကလည်းกินတယ်ဘာလို့တော့ကြံခင်းနဲ့တန်ခင်းနဲ့တဲနဲ့တော်တော်များများအဲ့လိုပဲနေရတာတော့မျိုးတွေပါတွေကသွားလည်းမသွားဘူးအဲ့တော့ရောဂါရှင်တွေကတော့ဘုံမလဲကောင်းတယ်ဒီဘက်ပြန်လာတော့လည်းအခက်အခဲမရှိပါဘူးကျွန်တော်တို့တရေကဒီဘက်ကြောင့်ကူးကလိုက်လောက်ပြီးတယ်ကားလည်းခေါ်ပြီးတယ်အဲ့လိုကျွန်တော်ဂိတ်ကြောင့်ခေါ်ပြီးတော့ဖြတ်ပြီးချင်းစီဝါတော့ဒီရောက်သူတို့တရုံးဝင်200ပေးရတယ်။ဒီရောက်မဲတဲ့ရောက်600ပေးရတယ်။ဘုံတို့ကောင်းတသိန်းကြ။ဧပြီလ26ရက်နေ့28ရက်မှာတရုတ်နိုင်ငံကနေပြန်လာတဲ့အလုံသမား900ကျော်ဝင်ရောက်ခဲ့ပါတယ်။နောက်ထပ်လည်းအလုံသမားထောင်ထဲချီဝင်ရောက်ဖို့ရှိနေတယ်လို့ခန့်မှန်းထားပါတယ်။ကျွန်တော်နိုင်လင်းဦးပါ။ဘီခရိုင်ထဲကစက်ရုံအလုပ်ရုံတွေကိုကျန်းမာရေးဌာနလမ်းညွှန်ချက်တွေနဲ့ကိုက်ညီမှုရှိမရှိစစ်ဆေးရမှာ6ပေအကွာအဝေးရှိမယ်ဆိုတဲ့အပိုင်းမှာလိုက်နာတာအားနဲ့နေတယ်လို့တာဝန်ရှိသူတွေကပြောဆိုပါတယ်ဒီသတင်းအပြည့်စုံကိုတော့ကိုမင်းညူကပေးပို့ထားပါတယ်ခင်ဗျာကိုရိုနာဗိုင်းရပ်ကူးစက်ကာဝယ်ထိန်းချုပ်နိုင်ရေးအတွက်ဆက်ယုံအလုံယုံအထည်ချုပ်ဆက်ယုံနေရာတွေကိုပြည်ခရိုင်တွေကတာဝန်ရှိသူတွေဌာနဆိုင်ရာတွေပူးပေါင်းဖွဲ့တွေကပြီးခဲ့တဲ့ဧပြီလ23ရက်နေ့ကလေးကလိုက်လံစစ်ဆေးနေတာပါအဲ့ဒီမှာအထည်ချုပ်ဆက်ယုံအများစုက social distanceအဲ့ဒီအနေထားမှာအားနဲ့နေတာတွေရှိတွေ့နေရတယ်လို့တောင်းဝန်ရှိသူတယောက်ကပြောပါတယ်တခြားဆက်ရုံဥမာတခြားဆက်တွေကျမတို့ဆက်တယ်သူတို့ physical distance ဆိုတာထူးခြားခြားကြီးတိတ်ပြောစရာမရှိဘူးသူတို့လုပ်ငန်းသဘောကလည်းခြားနာနေပါတော့အဲ့မှာ hygiene လေးလိုက်နာလို့ပဲလိုတာပါတခြားဆက်တွေဆိုလည်းတော်တော်အဆင်ပြေအဲ့အထဲချုပ်ကလေးတွေမှာကျမတို့ရဲ့ physical distance ကိုအတိလိုက်နာပေးဖို့ပဲလိုအပ်ပါတယ်ဒါလေးတွေကပဲအခက်အခဲဖြစ်နေပါတယ်သူတို့တော့လူရာကြီးပြီးရှိတဲ့တချို့ဆက်ရုံတွေမှာအိမ်သာထားရှိမှုတန့်ရှင်းနဲ့ပတ်သက်ပြီးစီကန်းလိုက်နာမှုအားနည်းနေတာတွေလည်းတွေ့ရတယ်လို့တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်တယောက်ကပြောပါတယ်။ဆေးရုံလုံးရုံတွေမှာဒီကတော့ကျွန်တော်တို့အနေနဲ့ကတော့ဒီအခြေခံလောက်အဝင်ထွက်တွေမှာဟိုအခုချိန်တိုင်းပဲမတ်တက်မယ်လက်ဆေးမယ်နောက်ဟိုဒါရီဟုတ်လို့ပြင်ဆင်ထားတာများပါတယ်။ဒီကတော့အားနည်းချက်တွေကတော့ကျွန်တော်တို့ဘယ်မှာသွားတယ်လဲဆိုတော့ toilet တွေမှာသွားတယ်နော်။အဲ့တော့ဒီကောင်လာမှာတော့ toilet တွေအရင်ဆုံးကအတိုင်းတော့ထားလို့တော့မသိတော့ဘူး။အော်ဒီနော်ဒီ toilet တွေဟိုလာဟိုဘုံမှန်နေထားပြမယ်ဒီကောင်လာမှာတော့ဒီ toilet တွေကကျွန်တော်တို့ဒီတန်းတန်းရှင်းရှင်းနဲ့ဆင်ဖြန်ပြီးတော့တနေ့လေချိန်လောက်အနည်းဆုံးဆင်ဖြန်တာတွေပါတယ်လောရမယ်ဒီ toilet တွေနဲ့ပတ်သက်တဲ့အားနည်းချက်တွေတော့တွေးပါတယ်အဲ့ဒီအားနည်းချက်တွေကိုအဓိကကျွန်တော်တို့
ကျွန်ုပ်ကျတဲ့ဒီမှာထည့်လို့ရေးခဲ့ပါတယ်အခုတာဝန်ရှိသူတွေစစ်ဆေးပြီးလို့မှတ်ချက်မရှိရင်အစိုးရဘက်ရဲ့ခွင့်ပြုမိန့်နဲ့ပြန်လည်လည်ပတ်ဖို့နဲ့စက်ရုံထဲမှာလိုအပ်တဲ့ကျမ်းမာရေးစီကံတွေကိုလိုက်နာဖို့စီစဉ်ထားတယ်လို့ရွှေတော်ချီမင်းဆက်ယုံမှုကပြောပါတယ်တို့ကျူတင်ပြင်ဆင်မှုအနေနဲ့ကျွန်တော်တို့ဒီလောဆယ်ဒီ physical distancing ပေါ့ဒီအဓိကတော့ကျွန်တော်တို့ဒီဆက်ယုံအဝင်ထွက် gate မှာကျွန်တော်တို့လူတွေကို physical distancing အတိုင်းပဲကျွန်တော်တို့6ပေကွာလုပ်ငန်းမှာဝင်ထွက်ဖို့ကျွန်တော်တို့စီစဉ်ဆောင်ရွက်ထားပါတယ်လုပ်ငန်းလုပ်မဲ့လုပ်ကဲ့ area တွေမှာလည်းလူဆက်များကျွန်တော်တို့ဒီ physical distancing အရာကျွန်တော်တို့ဒီဆက်တစ်ဆက်ကျော်ပေါ့လို့တစ်ဆက်ကျော်ကျွန်တော်တို့ဖြစ်စေတဲ့စဉ်စဉ်6ပေရအောင်ကျွန်တော်တို့လုပ်ငန်းများကိုဆောင်ရွက်ရရှိပါတယ်။အဲ့တော့ဒီမှာလေးနားနေဖို့နေရာလေးပဲကျွန်တော်တို့ဖြစ်စေတဲ့စဉ်စဉ်အတိုင်းပဲ6ပေကျွန်တော်တို့ဒုမင်းစားကိုနားနေဖို့ကျွန်တော်တို့စီစဉ်ဆောင်ရွက်ထားပါတယ်။ဒီခရိုင်ထဲမှာအကြီးစားဆက်ယုံ3ယုံအလက်စားဆက်ယုံ3ယုံအပါဝင်ဆက်ယုံအလုံးယုံပေါင်း300ကျော်နဲ့ဝန်ထမ်းလုံသားပေါင်း5000ကျော်ရှိပါတယ်။တချို့ဆက်ယုံတွေကပိတ်သိမ်းထားပြီးတချို့ဆက်ယုံတွေကတဝက်ဆင်းတဝက်တဲ့တချို့ဆက်ယုံအလုံးယုံတွေကတော့ဖွင့်ထားပါတယ်။စစ်စေးအဖွဲ့တွေကပြည်ခိုင်6မြို့နယ်ထဲမှာရှိတဲ့စစ်ရုံအလုပ်ဝင်တွေကိုလိုက်လံစစ်ဆေးမှုတွေပြုလုပ်နေပြီးသူတို့ရဲ့မှတ်ချက်အပေါ်မှာတိုင်းအစိုးရကဆက်လက်လဲပဲခွင့်ပိတ်သိမ်းခွင့်တွေထုတ်ပြန်ပေးသွားမှာဖြစ်ပါတယ်ကျွန်တော်မင်းညိုပါခင်ဗျာအားကြောက်တယ်မလတ်တောင်ပြိုကျပြီး6လနေပါအကြာမှာအစိုးရကအကျန်းသူမိသားစုဝင်တွေကိုအိမ်ယာတွေပေးရလိုက်ပါတယ်လူအစုလိုက်အပြုံလိုက်တည်ဆုံးခဲ့တဲ့ပေါင်မြို့နယ်ရဲဘော်ကုန်းကျေးရွာကမလတ်တောင်ပြိုကျတာဟာအခုဆိုရင်ကိုလာနေပါရှိသွားပြီဖြစ်ပါတယ်တောင်ပြိုကြမှုမှာနေပျက်စီးခဲ့တဲ့ကျန်းသူမိသားစုဝင်တွေကိုမွန်ပြည်နယ်အစိုးရအဖွဲ့ကဧပြီလ28ရက်နေ့မှာကြက်သိန်း120ဝန်းကျင်အိမ်ယာ20လုံးပေးအပ်ခဲ့တာဖြစ်ပါတယ်ဒီအိမ်ယာတွေကိုတော့သဲဖြူကုန်းကျေးရွာကအစိုးရပိုင်းစကြက်မြေမှာကြက်သိန်း9000ကျော်ကုန်ကြခံတိစောက်ပေးခဲ့တာဖြစ်ပါတယ်ဒါပေမဲ့ကျန်းသူမိသားစုဝင်တွေကတောင်ပြိုမှုမှာပါဝင်ခဲ့တဲ့လက်ဝယ်ယန္တနာပစ္စည်းတွေကိုပြန်ပေးဖို့တောင်းဆိုနေကြပါတယ်။မွန်ပြည်နယ်လူမှုကြီးကြပ်ရေးနဲ့လူစွမ်းအရေးအမြင့်ဝင်ကြီးဦးထွန်းမင်းအောင်ကတော့တောင်ပြုံမှုမှာပြန်လည်ရရှိခဲ့တဲ့လက်ဝယ်ယန္တနာပစ္စည်းတွေဟာပိုင်းရှင်ဖြစ်သူတွေကိုခွဲခြားဖို့အခက်အခဲရှိတဲ့အတွက်ကြောင့်ဥပဒေကြောင့်အရပြည်နယ်ဥပဒေချုပ်မှာအကြံတောင်းခံပြီးဆောင်ရွက်ပေးသွားမယ်လို့သိရပါတယ်ခင်ဗျာ။ရန်ကုန်မြို့ဝါစံတိုင်တွေမှာအယောင်အဝယ်ပြန်ဖွင့်ပြီးကျန်းမာရေးဝန်ကြီးဌာနရဲ့ညွှန်ကြားချက်အတိုင်းရောင်းချနေပေမဲ့ဝဲသူနေပါနေပါတယ်ဒီသတင်းကိုတော့ပြည်ဖြိုးကျော်ကတင်ဆက်ထားပါတယ်ခင်ဗျာကိုဗစ် -19 ရောဂါဖြစ်ပွားနေတာကြောင့်ပြည်တွင်းကစားနပ်ရိက္ခာမပြတ်တောက်စေရအတွက်အခုလ28ရက်နေ့ကစတင်ပြီးတော့ရန်ကုန်မြို့ကစံကုန်စည်တိုင်းတွေမှာရောင်းဝယ်ပြန်လည်လုပ်ကိုင်နေပါတယ်လက်လီဆိုင်တွေနဲ့ရက်ွက်ထဲကဆိုင်တွေကလက်တလုံးမှာဆန်လာဝယ်တာမရှိသေးတာကြောင့်အယောင်များပြီးအဝယ်နှဲကစံစည်းရာအကြပိုင်းကိုရောက်ရှိနေပါလေ။စံတိုင်မှာလည်းရောင်းသူဝယ်သူတဦးနဲ့တဦးကြားမှာ6ပြေခွာပြီးရောင်းဝယ်လုပ်နေပါလေ။ဒီနေ့ကြရင်တော့ကိုတို့တမျိုးပြန်ပြီးတော့စဉ်းစားမယ်လို့တော့ဦးကြီးလေးနဲ့တိုင်ပြနေတယ်ပေါ့နော်။လက်တော်အခြေအနေရဲ့အနေအထားတခုကတော့အပြင်၅လိုင်းအတွင်း၅လိုင်းကိုတော့လက်တော်အခြေအနေမှာတော့ဒုံလုံးလောက်လောက်နဲ့တော့ဆောင်ရွက်ထားတယ်ပေါ့။အရာကတော့အိဆုပ်ပို့တဲ့လူတွေကစံတန်းစံတန်းတရာပို့ရင်၁၀တန်းဒီအရန်စံဟိုဒိခါစားနပ်ရိက္ခာကော်မတီကိုရောင်းပေးရမယ်။ဆန်တဲ့ကို11600နဲ့ပြည်တွင်းစားဆန်နဲ့မဆိုင်ပြည်တွင်းစားဖို့အတွက်ခြံခဲ့တာပေါ့။ပြည်တွင်းစားဆန်တော့ကြိုက်တယ်လို့လွတ်လပ်စားအိဆိုးပို့မယ်ဆိုရင်တော့အိဆိုးရဲ့ 10% ကိုနိုင်ငံတော်စားနပ်ရိက္ခာစုဆောင်ရေးကော်မတီကို 10% ရောင်းပေးရ11600ပြည်တွင်းမှာຫນွေစဘာပေါ်ချင်းရောက်နေပြီးတော့နိုင်ငံတကာမှာဆန်ဈေးကောင်းနေပြီမဲ့မြန်မာပြည်ကဆန်တင်ပို့သူတွေရောတောင်သူတွေပါကိုဗစ်ရောဂါကြောင့်လုပ်ငန်းအပြည့်အဝမလဲပတ်နိုင်ဘူးလို့ဆန်ကုန်သည်တွေကပြောပါတယ်အစိုးရကလည်းစားနပ်ရိက္ခာပူလုံမှုနဲ့အရန်ဆန်ထားရှိဖို့အတွက်ဆန်တင်ပို့မှုကိုကန့်သက်ထားတာကြောင့်ကြံမတိုင်ခင်ကဆန်ပါမြစ်တွေနဲ့ပဲလက်တလုံးမှာဆန်တင်ပို့နေရတယ်လို့ဆိုပါတယ်ຫນွေစဘာတွေကဒီနေ့ဆိုင်တဲ့လူတွေအောင်မြင်တဲ့အထွက်ကောင်းတယ်ပေါ့စဘာနဲ့အထွက်ကောင်းတယ်ဈေးနဲ့ကောင်းတယ်ဆိုတော့တောင်သူရောအကျိုးရှိတယ်ဟုတ်အခုတော့အိစပူတာလေဟောစင်းနဲ့လိုင်စင်ရမယ်ဆိုရင်တော့အကျိုးရှိတယ်ဒီဆန်သမားလုံးဝနဲ့ပတ်သက်လို့ကတော့ဒီကတ်ယောဂါဒါမရှိဘူးဆိုရင်တော်တော်ကောင်းတယ်ဗျဟိုကကတ်ယောဂါကြာတယ်ဟဲ့ငယ်အိပ်ကြီးမထွက်တဲ့ခါကျတော့ဗျာလူတွေအကုန်လုံးကတိတ်ညစ်နေရတော့ပေါ့အလုပ်ကကောင်းမယ်လို့ဒါမဲ့လုပ်လို့မရဘူးဖြစ်မြန်မာနိုင်ငံမှာဆန်စစ်ပေါ်ချိန်မှာဆန်စည်းတွေကျနေပြီးတော့ပြည်တွင်းစားနပ်ရိက္ခာအတွက်ပုံမှန်ကုန်သွယ်မှုလမ်းကြောင်းတွေပြန်လည်လုပ်ကိုင်နေပါတယ်ဒါပေမဲ့လည်းကိုဗစ်ရောဂါကူးစက်မှုကာကွယ်ရေးအတွက်လူထုကသတိထားနေတာကြောင့်အယောင်းဝယ်3ပုံ2ပုံလောက်ပဲရှိတယ်လို့ဆန်ကုံသေးတွေကဆိုပါတယ်ကျွန်တော်ပြဖြူကြပါခင်ဗျာအောင်မာလီတိလက်မရောင်းအားဟာအရင်လနဲ့နှိုင်းစင်နှစ်ဆနီးပါးကျဆင်းသွားတာကြောင့်ထီစုငွေအဖြစ်ခွဲဝေချင်းမြင့်မဲ့ငွေဟာလည်းကာလတူအရင်လတွေညော့နေသွားတယ်လို့ပြည်တွင်း
အခွန်များဦးစီးဌာနအောင်မလီတိန့်စုဌာနကွယ်ရဲ့ထုတ်ပြန်ထားတဲ့ကိန်းဂဏန်းအချက်လက်တွေကသိရပါတယ်ခင်ဗျာ COVID-19 ကပ်ဘေးကာလမှာထီအောင်အကျဆင်းနေပြီးထီစုမဲဟာရောင်းချရတဲ့ပမာဏရဲ့60ရာခိုင်နှုန်းကိုပေးတာဖြစ်တဲ့အကြောင်းရောင်းချလို့နေရင်စုမဲလည်းနေတော့မှာဖြစ်တယ်လို့ပြည်တွင်းအခွန်များဦးစီးဌာနရဲ့ညွှန်ကြားရေးမှူးချုပ်ဦးမင်းထွတ်က DBB ကိုပြောဆိုပါတယ်ထီလက်မဲ့အယောင်ကျဆင်းတာကြောင့်ကျက်သိန်း9000စုတစုအပါဝင်အထူးစုတချို့ချင်းမြင်မှာမဟုတ်တော့ဘူးလို့လည်းသိရှိရပါတယ်ထီစုငွေအနေနဲ့လဲ14ချိန်မြောက်ထီဖွင့်ပွဲအတွက်ကြက်တန်း19000ကျော်ရှိခဲ့ပြီးအခုမေလ1ရက်နေ့မှာဖွင့်လှစ်မဲ့15ချိန်မြောက်အောင်ပါလီတိန့်စုဖွင့်ပွဲအတွက်ထီစုငွေမှာကြက်တန်း9800ကျော်သာရှိပါတယ်ခင်ဗျာအင်တာနက်ဆက်မျက်နှာတွေပေါ်မှာလူပြောများခက်ဆားနေတဲ့အကြောင်းအရာတွေကိုစုစည်းတင်ပြထားတဲ့ Today Online သတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာအားလုံးပဲမင်္ဂလာပါရှင် Today Online အနေနဲ့ကြိုဆိုပါရစေအခုပထမဆုံးအနေနဲ့ကတော့ကျမကြီးကိုရှေ့ရှုပြီးတော့ဘာသာတရားကိုင်းဆိုင်တဲ့လူအဖွဲ့အစည်းကိုတိဆောက်ကြပါဆိုတဲ့ message ကိုပေးတဲ့ video file လေးနဲ့ဒီအစီအစဉ်ကိုစတင်ကြပါရစေဒီ video file ထဲမှာဆိုရင်တော့ COVID-19 ကိုကာကွယ်ရေးနဲ့ဘာသာရေးကိုဘယ်လိုမျိုးလုပ်ရမလဲဆိုတာကိုလည်းပြသပေးထားပါရစေရှင့်ဒီ video file ဆိုရင်တော့လူ1000ကျော်လောက်ကနေဝင်ရောက်ရှုထားပါတယ် share တာကတော့လူ1000နီးပါးလောက်ကနေပြော share ထားပါတယ်ရှင့် The mosque went online. This is Ramadan and this is Sha'ban even. The preparations are beginning. All the religious messages that are usually shared in a mosque are shared with Facebook Live. And from the comfort of everyone's home, Muslims around the world are tuning in. I never thought I would see this in my life, but the world is changing. And humans are changing too. Online. Yes. See you online. Okay, thank you. Bye-bye. This is inspiring to see. The most important thing is for good deeds to continue, be it online or offline. This isn't just Muslims. This is many religious people around the world who are putting health first. They know that we have to do whatever it takes to win COVID-19 and keep our faith strong. Ramadan is here, and yes, the mosque is physically closed, but in reality, it's more open than ever. Ramadan Kareem, and stay safe, everybody. နောက်တစ်ခုအနေနဲ့ကတော့သရင်ထွန်းဆွဲအကောင့်ကနေတင်ထားတဲ့ post အကြောင်းပြပြပေးချင်ပါတယ်။အဲ့ဒါကတော့ Insane GTI မှာ quarantine ဝင်သွားတဲ့သူတွေကတဲ့အခန်းထဲမှာ message တွေစွန့်နေအမိုက်တွေကိုစီကတ်မဲ့ပြစ်ခဲ့ပါတယ်တဲ့။ဒီလိုမျိုးလိုလေသေးမရှိပေါ့နော်အစားအသောက်တန်ရှင်းကျန်းမာရေးကဒင်ဆောင်ချင်းအောင်ရေချိုးကန်းအိမ်သာ Wi-Fi ရအစပေါ့နော်အားလုံးဖြည့်ဆည်းပေးတာတော့မှာတဲ့စီကံရှိရှိမနေထိုင်နိုင်ကြဘူးတဲ့ဒါကတကယ်ကိုမဖြစ်သင့်ပါဘူးရှင်နောက်တော့ထိုင်းနိုင်ငံကပြန်လာတဲ့ပြီးတော့ပြန်နေလို့လေတဲ့သူတို့ဒါ Insane Quarantine Center ကနှွေးထွေးစွာနဲ့ကြိုးဥမှာပါတဲ့ဒီ GTI မှာလာရောက်ပြီးတော့နေထိုင်သူတွေလည်းစီကံရှိစွာနဲ့နေထိုင်စေချင်ပါတယ်ဆိုပြီးတော့ Post ပိုင်ရှင်ကအရေးတင်ထားတာလည်းဖြစ်ပါတယ်ရှင်ဒီဓာတ်ပုံနေထဲမှာဆိုရင်လည်းအမိုက်တွေကိုအညစ်အကြေးတွေကိုဒီ volunteer တွေကရှင်းပြနေရတာရောတော်တော်လေးပဲစိတ်မကောင်းစရာကောင်းပါရဲ့ရှင့် quarantine ဝင်ကြတဲ့သူတွေအနေနဲ့လည်းပေါ့နော်ကိုယ်အမိုက်ကလေးကိုကိုပြန်သိမ်းပြီးတော့စနစ်တကျလေးသာနေထိုင်သွားမယ်ဆိုရင်တော့ဒါအခုချိန်မှာပေါ့နော်အားလုံးကိုကူညီရရောက်တာလည်းဖြစ်ပါရဲ့ရှင့်ဒီ post ကိုဆိုရင်တော့ share တာဆိုရင်လူ1000နီးပါးလောက်ကနေပြီးတော့ဒီ post ကို share ထားပါရဲ့ရှင့်နောက်တစ်ခုအနေနဲ့ကတော့အခုချိန်ကအားလုံးလည်းအိမ်မှာပဲ stay home နေရတယ်ဆိုတော့ကိုယ့်ရဲ့ချစ်တဲ့သူတွေနဲ့လည်းမတွေ့ရဘူးပေါ့နော်အထူးဖြင့်ကို crush နေတဲ့လူတွေကိုဒီသူတွေနဲ့မတွေ့ရအောင်ဆိုတော့လွမ်းနေကြမှာပဲလေဒီသချင်းထဲမှာဆိုရင်လေ quarantine ကာလမှာကိုယ့်ရဲ့ချစ်သူကိုဘယ်တော့မှလွမ်းလဲဆိုတာကိုသိဆိုထားတဲ့သချင်းလေးပဲဖြစ်ပါရဲ့ရှင့်ဒါအကုန်လုံးလွမ်းနေပေါ့နော်ဒါပေမဲ့အားလုံးနဲ့မှာတော့မင်းကိုလွမ်းဆုံးပဲဆိုတဲ့သဘောနဲ့သူကဆိုထားတာလေဖြစ်ပါရဲ့ရှင့်ဒီသချင်းကိုဆိုတော့ဝင်ရောက်ရှုထားတာကတော့အခုချိန်အထိဆိုရင်လူ9သိန်းနီးပါးလောက်ကနေဝင်ရောက်ရှုထားပါရဲ့ရှင့် share တာဆိုရင်တော့လူ4000ကျော်ကနေပြီးတော့ဒီ video file ကို share ထားပါရဲ့ရှင့် It gets hard for me to breathe every time that we're together. I think I'm coming down with the flu. You got my heart on lockdown, so baby, if you're down, just know that I'll take care of you. We could put the us in virus. Temperature is rising, just watching you do the things you do. I got the quarantine blues. I miss
miss my friends, I miss my crew, I even miss going to school. But what I miss most of all is you. ဒါတော့ဆိုတော့ကိုဟဲလီကနေပြီးတော့သူ့ရဲ့အကောင့်မှာတင်ထားတဲ့အလွမ်းမိုးဆက်များဆိုတဲ့ဒါတချင်းကိုပေါ့နော်သူကကာဗာဆောင်းပြန်ပြီးတော့ဆိုထားတဲ့ဗီဒီယိုဖိုင်လေးပဲဖြစ်ပါတယ်အခုချိန်ကလည်းမိုးလေးတွေကလည်းနည်းနည်းကြနေရဆိုတော့မိုးနဲ့သဆိုင်တဲ့တချင်းလေးတွေကိုနားထောင်လို့ရအောင်လို့ဒီဗီဒီယိုဖိုင်လေးကိုလည်းပြန်လည်ပြီးတော့ဝင်မြပေးလိုက်ပါတယ်ရှင်ဒီဗီဒီယိုဖိုင်ဆိုတော့ဝင်ရောက်ရှူထားတာကတော့လူပေါင်း 3,000 ကျော်ကနေပြောင်းဝင်ရောက်ရှူထားပါတယ်ရှင်ကျွန်တော်ဒီကနေ့ကနေပြီးတော့ဒီဗီဒီယိုဖိုင်ကိုနောက်ဆုံးအနေနဲ့ဖွင့်ပြရနေမယ်နှုတ်ဆက်ချင်ပါတယ်ရှင်DVB ပြည်သူများအားလုံးကျန်းမာပျော်ရွှင်ကြပါစေရှင်ချီနေနိုင်မယ်တည်းယားရှင်မနာချင်းစွာခင်စားဒီရဒီရတိုင်းမှာရှာနေတဲ့မုန်းကချင်းနာဒုနီယောချဆုံနိုင်အောင်ကစီတာချီနေရည်တည်းယားမင်းလည်းရှိတော့ကိုယ်Jore mure sui do ko riao te Tu pian la ma la Jore vi che so ye နိုင်ငံမှာကိုရိုနာဗိုင်းရပ်စ်ကူးစက်ကပ်ဘေးအတွင်းရဲတပ်ဖွဲ့အရာရှိအယောက် 1,300 အပါအဝင်ရဲတပ်ဖွဲ့အတွင်းကူးစက်မှုတိုးမြင့်ခဲ့တဲ့အတွက်ပြည်ထောင်စုဝန်ကြီးဟာအရင်သတင်းပတ်နှောင်းပိုင်းကယာဒုကနေနှုတ်ထွက်သွားခဲ့ပါတယ်။အရာရှိအယောက်20သေဆုံးမှုအပါအဝင်ကူးစက်ခံအရေးအတွက်အသစ်ကိုကြေညာပြီးတဲ့နောက်ပြည်ထောင်စုဝန်ကြီးကာလိုမိုရန်ကယာဒုကနှုတ်ထွက်သွားခဲ့တာဖြစ်ပါတယ်။ပြည်ထောင်စုဝန်ကြီးအသစ်အနေနဲ့ပေရူးအမျိုးသားရဲတပ်ဖွဲ့အထူးစစ်စီရင်ဆိုင်ရာညွှန်မှုဂတ်စတန်โรดริเกสကအမြန်ဆုံးပဲကျန်းသိစာချိန်ဆခဲ့ပါတယ်။မိုရန်ဟာကိုရီးကိုရာအကြောင်းပြချက်ကြောင့်နှုတ်ထွက်ခဲ့တာလို့ဝန်ကြီးချုပ်ကပြောဆိုပါတယ်။ရဲတပ်ဖွဲ့အတွင်းလက်တလောသတင်းကြီးနေတဲ့တကူတော်ကာကွယ်ရေးဝစ်စုံတွေဝယ်ယူမှုမှာအဂရိလိုက်စားတယ်ဆိုတဲ့ဆွဲဆွဲချက်နဲ့ပတ်သက်နေလို့နှုတ်ထွက်တာဆိုတဲ့အချက်ကိုတော့ဝန်ကြီးချုပ်ကညင်းဆိုပါတယ်။ထောက်ထဲရှိတဲ့အရာရှိတွေဟာကိုရိုနာဗိုင်းရပ်စ်ကူးစက်ခံရမှုရှိမရှိအမြန်စစ်ဆေးမှုခံယူနေပါတယ်။အရင်တရင်ဘတ်တွေကရဲတွေကစမ်းသပ်မှု 2,400 ပြုတ်လုခဲ့ပါတယ်ခင်ဗျာအာဆင်နယ်အသင်းကအသင်းရဲ့လေ့ကျင့်ခန်းအစီအစဉ်တွေကိုတနင်္လာနေ့ကစတင်ပြုတ်လုခဲ့ပါတယ်ကိုရိုနာဗိုင်းရပ်စ်ကူးစက်ရောဂါအန်ဒရယ်ကြောင့်ဥရောပဘောလုံးအသင်းတွေရဲ့လေ့ကျင့်ခန်းအစီအစဉ်တွေကိုဖျက်သိမ်းထားတာနှစ်လခန့်ကြာမြင့်ခဲ့တာပါအာဆင်နယ်အသင်းကတော့အစိုးရကသတ်မှတ်ထားတဲ့ညွှန်ကြားချက်တွေနဲ့အညီလေ့ကျင့်ခန်းပြန်လည်စတင်ခဲ့တာဖြစ်ပါတယ်အာဆင်နယ်ကသားသမားတွေဟာလေကျင်ကြီးလာရောက်ရမှာအသင်းရဲ့အဝိလဲခန့်နဲ့စားတော့ဆိုင်တွေမှာလာရောက်ချင်းမပြုတ်ပါပဲကိုပိုင်ဘောလုံးကိုပိုင်အိတ်တွေတည်ယူလာပြီးတူးနဲ့တူးခက်ဝဲမှာနေပြီးလေကျင်ခဲ့ကြရတာဖြစ်ပါတယ်ဓာတ်ပုံသတင်းတွေအရတော့အသင်းရဲ့လေကျင်ရေးကွင်းကိုနောက်ခံလူတွေဖြစ်ကြတဲ့ David Luiz, Cidreso, RS, Queen Lelu, Granicha Caro ဟာကားနဲ့လာရောက်ခဲ့ကြပါတယ်တက်စီမူ Lagazet နဲ့အခြားကစားသမားတွေဟာလည်းလာရောက်ခဲ့ကြပြီးလေ့ကျင့်ရေးတစ်ချိန်ကိုအာဂဇာသမား5ဦးနဲ့အလက်ကျလေ့ကျင့်ခန်းဆင်းခဲ့တယ်လို့သိရပါတယ်။ကစားသမားတွေဟာတုံးနဲ့တူလက်ဆွဲနှုတ်ဆက်ထားပွေဖက်ထားမျိုးတွေလည်းလှုပ်ဆောင်ခြင်းမရှိခဲ့ဘူးလို့သိရပါတယ်ခင်ဗျာ။ DBB ရုပ်မြင်သံကြားရဲ့နေ့လယ်12:00အချိန်ရရှိတဲ့သတင်းတွေကိုရှုစားခဲ့ရတာဖြစ်ပါတယ်။နေ့လယ်12:00မှာလည်းထပ်မံရရှိတဲ့သတင်းတွေကိုဖြည့်ဆွတ်ပြီးတင်ဆက်ပေးဦးမှာဖြစ်ပါတယ်။DBB ပြည်သက်တွေလဲ COVID-19 ကိုရိုနာဗိုင်းရပ်စ်ကူးစက်ပြန့်နှံ့ခြင်းကိုမိမိကစပြီးကာကွယ်နိုင်ဖို့အတွက်တစ်ခုခုနဲ့ထိတွေ့ပြီးတိုင်းလက်ဆေးကြဖို့မမေ့ကြပါနဲ့ခင်ဗျာ။